င်းမင်္ဂလာပါရှင်ကျမတို့ရဲ့တူတရတ္တ channel မှာကြိုဆိုပါရစေ။နေ့စဉ်နဲ့အမျှကျမတို့နေထိုင်ကြတဲ့ကမ္ဘာကြီးဟာတိုးတက်ပြောင်းလဲလို့နေပါဗျ။လူသားတွေရဲ့လိုအပ်ချက်တွေကိုသက်ဆိုင်ရာနယ်ပယ်အသီးသီးမှာရှိတဲ့ပညာရှင်များကအစဉ်အမြဲဖြည့်ဆည်းဆောင်ရွက်ပေးလျက်ရှိပါဗျ။ထို့အတူမြန်မာနိုင်ငံဟာလည်းအစဉ်အမြဲတိုးတက်လျက်ရှိပါဗျ။နိုင်ငံတစ်နိုင်ငံဖွံ့ဖြိုးတိုးတက်ဖို့ဆိုရင်ကုန်သင်ပို့ဆောင်ရေးကဏ္ဍ၊စွမ်းရည်ကဏ္ဍ၊ကုန်ထုတ်လုပ်မှုကဏ္ဍစသောကဏ္ဍအသီးသီးတွေရဲ့အခြေခံအဆောက်အအုံ infrastructure တွေဘလောက်များများတိုက်ပြီးအတွင်းမှာတည်ရှိနေသလဲထို infrastructure တွေကဘလောက်ပမာဏအထိတိတိယောက်ယောက်လုံးဆောင်နိုင်သလဲဆိုတဲ့အချက်ကအရေးကြီးလာပါတယ်အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ကုန်သင်ပို့ဆောင်ရေးအခန်းကဏ္ဍရဲ့ infrastructure အခြေခံအဆောက်အအုံတွေဖြစ်တဲ့လန္ဒရာတွေအကြောင်းမျိုးဖြစ်ပါတယ်ကျွန်မပြောသွားမယ့်အဓိကအကြောင်းအရာကတော့ကျွန်မတို့မြန်မာနိုင်ငံရဲ့အရှိဆုံးဒရာကြီးတစ်စင်းအကြောင်းမျိုးဖြစ်ပါတယ်ထိုဒရားကတော့ ARD ဒရားပခုတ်ကူပဲဖြစ်ပါတယ်။ ARD ဒရားပခုတ်ကူဟာမြန်မာနိုင်ငံမှာအရှိဆုံးဒရားဖြစ်ပြီးတော့ ARD မြို့အရှိတ်ဘက်ခြမ်းရှိမန္တလေးတိုင်းဒေသကြီးညာဦးမြို့၊မြင်းချံမြို့တို့နဲ့ ARD မြို့အနောက်ဘက်ခြမ်းရှိမကွေးတိုင်းဒေသကြီးပခုတ်ကူမြို့တို့ကိုဆက်သွယ်တည်ဆောက်ထားတဲ့ဒရားကြီးတစ်စင်းပဲဖြစ်ပါတယ်။ ARD ဒရားပခုတ်ကူဟာကားလမ်းနဲ့ရထားလမ်းပူးတွဲပါရှိတဲ့မြကူးဒရားကြီးတစ်စင်းပဲဖြစ်ပါတယ်နော်။ပင်မတတာချင်းကပ်ကားလမ်းနဲ့ချင်းကပ်ရထားလမ်းတရားများကိုပြည်သူဆောက်လုပ်ရေးလုပ်ငန်းမှာတာဝန်ယူဆောက်လုပ်ခဲ့ပြီးတော့ချင်းကပ်ရထားလမ်းတာပေါင်များဖောက်လုပ်ခြင်းနဲ့တာလမ်းခင်းခြင်းလုပ်ငန်းများကိုမြမမီးရထားမှာတာဝန်ယူဆောင်ရွက်ခဲ့ပါတယ်။ ARB တတာကုတ်ကူတရားကြီးကို2009ခုနှစ်ဒီဇင်ဘာလ15ရက်မှာစတင်အကောင့်ထဲပေါ်ဆောင်ရွက်ခဲ့ပြီး2011ခုနှစ်ဒီဇင်ဘာလ31ရက်နေ့မှာဆောက်လုပ်ပြီးစီးခဲ့ပါတယ်။ARB တရားပခုတ်ကူရဲ့ပင်မတရားအရှိမပေပေါင်း 11,432 ပေမိုင်အားဖြင့် 0.16 မိုင်ကားလမ်းတရားအပါအရှိမစုစုပေါင်းပေပေါင်း 13,539 ပေမိုင်အားဖြင့် 0.56 မိုင်တရားလမ်းတရားအပါအရှိမစုစုပေါင်းပေပေါင်း 2,598 ပေမိုင်အားဖြင့် 3.9 မိုင်ရှိလျားပါတယ်ချင်းကပ်တရားမှာပခုတ်ကူဘက်ကန်းတွင်1,328ပေနဲ့ညောင်ဦးဘက်ကန်းတွင်928ပေစုစုပေါင်းချင်းကပ်ကားလမ်းတရားအရှိ2,106ပေရှိလျားပါတယ်။ရထားလမ်းအနေဖြင့်ရထားလမ်းချင်းကပ်တရားမှာပခုတ်ကူဘက်ကန်းတွင်9,420ပေနဲ့ညောင်ဦးဘက်ကန်းတွင်3,946ပေစုစုပေါင်းရထားလမ်းချင်းကပ်တရားအရှိမှာ9,166ပေရှိပါတယ်။ဒီလန်ကင်းလို့အကျယ်မှာပေ262ပေမီတာအားဖြင့်80မီတာရှိပြီးရေလန်ကင်းလို့အမြင့်မှာပေ52ပေမီတာအားဖြင့်16မီတာရှိပါတယ်။တရားကြီးပေါ်မှာအကျယ်28ပေရှိနလန်းသွားကားလမ်းအကျယ်14ပေရှိရထားလမ်းနဲ့တစ်ဖက်လျက်3ပေ3လမ်းမှအကျယ်ရှိသောစုစုပေါင်း6ပေ6လမ်းမှရှိသောလူသွားလမ်းတို့ပါရှိပါတယ်။တရားကြီးပေါ်တွင်မော်တော်ယာဉ်တစ်စီးချင်းခွင့်ပြုအလေးချိန်မှာ55ရက်ဖြစ်ပါတယ်နော်။ဒါလို့ဆိုရင်မြန်မာနိုင်ငံရဲ့အရှိဆုံးတရားကြီးအကြောင်းပြပြဆုံဆုံသိရှိလောက်ပြီလို့မျှော်လင့်ပါတယ်ရှင်။ကျမတို့ channel ကိုနှစ်ချိတ်သဘောကျရယ်ဆိုရင်နောက်လာမယ့် video တွေကိုဆက်လက်ကြည့်ရှုနိုင်ရန်အတွက်ကျမတို့ရဲ့တုတရတ YouTube channel ကို like and subscribe လေးလုပ်သွားပေးဖို့မမေ့ပါနဲ့နော်။ဒီ video လေးကိုအဆုံးထိကြည့်ရှုပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။